မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဦးဆုံးဖျံသခင်ရဲ့ကြည်လိုကိုချင်းမွားပါတယ်ညီတဲ့ချင်းနှင့်ရှင်သောမုတ်တလုတ်စာဆိုတဲ့ခေါင်းစဉ်နဲ့တုတ်တန်အခန်းကြီး19အငယ်1ကိုဆင်ခြင်သွားခြင်းပါတယ်တဲ့အိမ်လုံးပြည့်သောရစ်ပူဇော်ပွဲကိုရန်တွေ့သောစိတ်နှင့်ဆန်းရသည်ထက်ငြိမ်သက်ခြင်းနှင့်ရှင်သောမုတ်တလုတ်စာသည်တာ၍ကောင်း၏လူဘဝအတ္တဓမ္မရှိနေတတ်တဲ့အခြေအနေနှမျိုးကိုဒီအထင်မှာဖော်ပြထားပါတယ်တစ်ခုကတော့ယဝတ္ထုပစ္စည်းကြွယ်ဝပြီးမဲ့လဲငြိမ်သက်ခြင်းကင်းမဲ့တဲ့အိမ်တော်မိသားစုနဲ့အဖွဲအစည်းအတွင်မှာပฏิပက္ခတွေအကြောင်းကိုဖော်ပြထားပြီးတော့မှနောက်တစ်ခုကတော့ငြိမ်သက်ခြင်းအပြည့်အဝရှိတဲ့တင်းတိမ်ရောက်ရဲတတ်တဲ့စိတ်အကြောင်းကိုဖော်ပြထားပါတယ်။တင်းတိမ်ရောက်ရဲမှုနဲ့အတူငြိမ်သက်ခြင်းရှိတဲ့အတ္တဓာတ်ကသာပြီးတော့မှကောင်းတယ်လို့ဆိုထားပါတယ်။ကျွန်တော်တို့တိမောသေဩဝါဒစာပထမဆုံးအခန်း6အငယ်6မှာဆိုရင်ရောက်ရဲတဲ့စိတ်ပါမယ်ဆိုရင်ဖျားဝယ်မှာမှု့လို့ခြင်းဟာကြီးစွာသောအကျိုးစီးပွားမှန်တယ်လို့ဖော်ပြထားပါတယ်။မှန်ပါတယ်ဘုရားသခင်စီကိုတိုးဝင်ချစ်ကမ်းဗြဟ္မဝတ်ပြုကိုးကွယ်မှုမှာဘုရားသခင်စီကကောင်းကြီးမင်္ဂလာကိုလိုချင်တဲ့စိတ်မျိုးနဲ့မဟုတ်ဘဲနဲ့ဘုရားသခင်နဲ့ပူဗြဟ္မယဉ်နီးကျွမ်းဝင်ခြင်းတဲ့စိတ်သဘောနဲ့ဘုရားသခင်ကိုချစ်ပြီးတော့တိုးဝင်ချစ်ကပ်ခြင်းကပူဗြဟ္မမှန်ကန်ပါတယ်နောက်ဟေပြဲအခန်းကြီး73အငယ်9ကနေ6မှာကျွန်တော်တို့ယုံကြည်သူတွေရဲ့ကြင်ကြံပြုမှုခြင်းတွေမှာငွေကိုတတ်မဲ့ခြင်းနဲ့ကင်းလို့ပြီးတော့မှကိုယ်မှာရှိတဲ့ဥစ္စာနဲ့ရောင်ရဲခြင်းရှိဖို့တတိပေးထားပါတယ်ကျွန်တော်နဲ့အတူရှိနေတဲ့ဘုရားသခင်ကလည်းကျွန်တော်တို့ကိုဘယ်တော့မှမစွန့်ဘူးလို့ဂရုတော်ကိုပေးထားပါတယ်ဒါကလည်းအရာခတ်သိန်းကိုတတ်နိုင်တဲ့ဘုရားသခင်ကကိုယ့်ကိုမစွန့်သွားဘူးဆိုတာကိုသိရှိနားလည်ပြီးတော့ရှိနေတဲ့အခြေအနေတွေမှာဘုရားသခင်ရဲ့ခွန်အားနဲ့အတူယက်တီအသက်ရှင်သွားနိုင်မှာဖြစ်တယ်ဘုရားသခင်နဲ့အတူသူ့ရဲ့ခွန်အားနဲ့ယက်တီအသက်ရှင်နေတဲ့အခါမှာစိတ်ပူလောင်မှုတွေကင်းဝေးစေပြီးတော့မှတင်းတိမ်ရောင်ရဲတဲ့စိတ်ကအခြေအနေအကောင်းအဆိုးအားလုံးမှာဘုရားသခင်ကကိုယ့်အပေါ်မှာကောင်းမြတ်နေမှုမှန်တမျှကိုတစ်နေ့ထက်တစ်နေ့ပူပြီးတော့မှနားလည်ခံစားသွားနိုင်မှာဖြစ်တယ်။နောက်ထပ်ပြီးတော့မှတုတ်တန်အခန်းကြီး15အငယ်16ကနေ19မှာနောက်ဆက်ခြင်းနဲ့ရှင်နဲ့ကြီးစွာသောစီစဉ်တဲ့ဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့ရှင်တဲ့ဥစ္စာအနည်းငယ်ကသာဘရမကောင်းတယ်လို့ဆိုထားပါတယ်။စူအောင်ကြွေးထားတဲ့နွားတစ်ကောင်လုံးကိုအချင်းချင်းအညိုးထားတဲ့စိတ်နဲ့စားရတာထက်ချက်ချင်းမြတ်တာပါတဲ့ဟင်းရွက်တနက်စာကသာဘရမကောင်းတယ်လို့ဆိုထားပြန်ပါတယ်။ဒါကလည်းမတရားတဲ့စီစဉ်ဥစ္စာတွေဟာစီစဉ်ရှင်ကိုအိပ်ပျက်စေတတ်တာကိုဒေသနာအခန်းကြီး9အငယ်17မှာတုံတင်ထားတယ်မတရားတဲ့စီးပွားကိုရှာတဲ့သူတွေဟာအညိုအတေးတွေရှိလာတတ်တော့မကောင်းတဲ့အကျိုးကိုခံရမှာဖြစ်ပြီးတော့မှအဲ့ဒီမတရားတဲ့စီးပွားဟာအညိုအတေးတွေကြောင့်မိမိအရှင်ရဲ့အသက်ကိုတတ်တတ်တဲ့အကြောင်းကိုတုတ်တန်အခန်းကြီး1အငယ်19မှာထပ်ပြီးတော့မှဖော်ပြထားပါတယ်။ဒါကြောင့်ရောင်ရဲတင်းတိမ်တဲ့စိတ်နဲ့အတူချစ်တတ်တဲ့စိတ်ကငြိမ်သက်ခြင်းအပြည့်အဝကိုယူဆောင်ပေးနေခြင်းဖြစ်တယ်။ဆိုတော့လူအသက်တာမှာနှိမ်ချစွာအသက်ရှင်နေပြီးတော့ဤချမ်းတဲ့ဘဝမှာဒေါသတွေပရိပခတွေနဲ့ပြည့်နေနေတဲ့ခန္ဓာထေဝါတဲ့လူဘဝနေထိုင်မှုထက်လူကိုပုံပြမပျော်ရွှင်စေပါတယ်ဆိုတော့ငွေဟာစစ်မှန်တဲ့ပျော်ရွှင်မှုကိုမပေးနိုင်မနဲ့ဘုရားခင်ရဲ့မေတ္တာနဲ့အတူအချင်းချင်းပေါင်းစည်းမှုနဲ့အသက်ရှင်ခြင်းကသာစစ်မှန်တဲ့ပျော်ရွှင်မှုအပြည့်အဝကိုပေးမှာဖြစ်တယ်ဒါကြောင့်အိမ်တော်မှာပဲဖြစ်ဖြစ်အဖွဲအစည်းမှာပဲဖြစ်ဖြစ်အသင်းတော်မှာပဲဖြစ်ဖြစ်လူမှုအတိုင်းအဝိုင်းတစ်ခုမှာပဲဖြစ်ဖြစ်ဘုရားသခင်ရဲ့မေတ္တာနဲ့ဝိညာဉ်ရာတလုံးတဝရဲဖြစ်ခြင်းကရုပ်ပစ္စည်းကြွယ်ဝချမ်းသာမှုကြောင့်ခံစားရတဲ့လူခံစားချက်ထက်ဒါဘရမပူကောင်းပါတယ်မိသားစုနဲ့အဖွဲအစည်းအတွင်ငြိမ်သက်ခြင်းကိုတည်မြဲနေစေမှာဖြစ်တယ်ရှိတဲ့အရာလေးနဲ့မိသားစုအထက်မှာတယောက်နဲ့တယောက်စာနာတတ်တဲ့စိတ်နဲ့မျှဝေတတ်ခြင်းကစည်းစိမ်ကြွယ်ဝလို့လောဘတက်လာတတ်တဲ့စိတ်ထက်ဘုရမကောင်းပါလေ။ယုတ်ဝတ္ထုပစ္စည်းကြွယ်ဝခြင်းကိုအဓိကထားဘုရမတက်တောင့်တက်တာဖြစ်အောင်ခြံစီခြင်းဟာစိတ်လုံးတက်တာမှုကိုရှာဖွေနေပေမဲ့သဘောထားကွဲလွဲသွားတတ်တဲ့လောဘစိတ်ဘက်ကိုလည်းတွန်းပို့သွားနိုင်ပါလေ။
အိမ်တော်မိသားစုအတွင်းမှာငွေကိုအာယုံဆိုင်လာတဲ့အခါမှာမေတ္တာတရားတွေကင်းမဲ့သွားတတ်ပြီးတော့ငင်းခုန်မှုတွေနဲ့အတူမငြိမ်သက်မှုတွေအထဲကိုရောက်ရှိသွားတတ်ပါလေ။ဆိုတော့တအိမ်လုံးပြည့်တဲ့ရစ်ပူဇော်ပွဲကိုရန်တွေးတဲ့စိတ်နဲ့စားရတာထက်ငြိမ်သက်ခြင်းနဲ့ရှင်တဲ့မုတ်တလုဆာကပူပြမကောင်းနေတဲ့အတွင်တင်းတိမ်ရောင်ရဲတဲ့စိတ်မေတ္တာစိတ်နဲ့တလုံးတဝရဲဖြစ်ခြင်းတယောက်နဲ့တယောက်စာနာတတ်တဲ့စိတ်အားဖြင့်အသက်ရှင်ကြဖို့တိုက်တွန်းခြင်းပါလေ။အသက်ရှင်တဲ့ဘုရားသခင်ရဲ့ငြိမ်သက်ခြင်းကကျမ်းနာဆင်ခြင်နေတဲ့သူနဲ့အတူပဝန်းကျင်အတိုင်းအဝိုင်းအပေါ်မှာတက်ရောက်စီဖို့ဘုရားသခင်ကအသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။